อารมณ์ไม่มิงลาบาอะไรสักสไลด์โอ้พรีเซนต์ออกเลยมั้ยเนาะอารมณ์ไม่มิงลาบาดีนี่ก็อะไรสุดากูပြောมั้ยဆိုရင်ဒါ fintech series လို့ပြောလို့ရတယ်ဗောเนาะအဲ fintech series ဆိုရတာလည်းဆို course လေးခုပါတဲ့ဟာမှာလည်းဆိုလုပ်နေတာဒါဒုတိယအများ course ဗောเนาะပထမ course ဖြစ်တယ် the future of payment ကတော့ပြီးသွားပြီဗောเนาะဒီနေ့ကအဓိက blockchain and cryptocurrency explain ဗောအဲ့ဒီ course မှာဒါပထမဆုံး week 1အနေနဲ့သူပြောသွားတယ်ဒီ fintech ကိုဘာလို့ဆိုတာဘာလဲဗောเนาะအားနဲ့ပတ်သက်ပြီးပုံရဆွေးနွေးသွားကြမယ်တော်တော်များဒီ blockchain တို့ crypto တို့ကကြားတော့ကြားဘူးမယ်လို့ထင်တယ်ဗောနော်သူကလည်း fintech အောက်ထဲမှာရှိမှန်းသိချင်တယ်လို့လည်းရှိမယ်သိရလို့လည်းရှိမယ်ဗောနော်မသိရလို့လည်းရှိကောင်းရှိနိုင်တယ်အဲ့လိုဆိုတော့ဒီနေ့အဲ့လိုဆိုဒီ fintech ဆိုတာဘာလဲဆိုတာလည်းနည်းနည်းဆွေးနွေးပြီးတော့ blockchain တို့ crypto တို့ဒါလည်း technology innovation တွေပဲဆိုတော့လေသူတို့တွေကဘယ်ထဲမှာပါနေလဲဗောနော်ဘယ်လိုနေရာနေပြီးတော့ဒီ fintech ကဘယ်နေရာအောက်မှာသူတို့တွင်ပါနေတဲ့ပုံစံမျိုးတွေလည်းဆွေးနွေးသွားကြမယ်ဗောနော်ဒီနေ့အဲ့ဒီဘက်ကိုပို့ရောက်ပါတယ်လို့โอเคပါအဲ့တော့ဒီထုံးတဲ့တိုင်းဒီဟာတော့ week 1မှာသူအရိကပြောသွားတာပေါ့နော် innovation တွေပေါ်လာရဲဆိုကြရလဲသူပြောချင်တာအခုလက်ရှိဖြစ်နေတဲ့ပြဿနာတွေ inefficiency ပေါ့နော်ဒုက္ခတွေအဲ့ဒါတွေကိုသူကဖြေရှင်းပေးခြင်းလို့ပေါ်လာတဲ့ကိစ္စပေါ့နော်ဒီမှာဆိုလဲလဲဆိုဒီ blockchain တို့ဒီဟာဆိုရင် blockchain တို့ Bitcoin တို့ဆို peer to peer payment တွေပါအကြောင်းပြောကြပါလားဒါဆို payment မှာရှိနေတဲ့ပြဿနာတွေပေါ့နော်အဲ့ဒါတွေသူဖြေရှင်းဖို့အတွက်သူကပေါ်လာတဲ့ innovation လို့သူအနေနဲ့ပြောတာဆိုတော့ဒီအခုဒီ fintech innovation မှာလဲဆိုအရိကဘာကိုထားပြီးဒီလာကြမလဲဆိုတော့အခုလက်ရှိပေါ့နော်ဒီဒါတော့ဒီပထမဆုံးသူကဒီအခု currentဒီ payment system တွေဘယ်လိုအလုပ်လုပ်လဲဆိုတာကလည်းဆိုကိုခွမ်းမှာကိုစွမ်းမှာတော့တိတ်ချတော့လည်းဆိုပြောပြီးသွားပြီပေါ့နော်အခုအဲ့တော့ကလည်းလည်းဆိုလေ့လာခဲ့ရတယ်ဒီသူကလည်းပြဿနာအများကြီးရှိတယ်ပေါ့နော်အဲ့လောက်ကြီးလည်းသူက perfect ဟုတ်မနေဘူးပေါ့နော်အဲ့လိုမျိုး improve လုပ်လို့ရရနိုင်တဲ့ဟာကြီးအများကြီးရှိတယ်ဆိုတဲ့အကြောင်းလည်းလည်းဆိုလေ့လာခဲ့ရတယ်ပေါ့နော်အဲ့လိုဆိုတော့ဒီအခု one of the သူကအဲ့ inefficiency တွေကိုသူကပြောရမယ်ဆိုရင်သူကဖြည့်ရှင်းဖို့အတွက်ကိုပေါ်လာတာကြဒီခုဒီ Bitcoin တွေကတော့ပေါ်လာတယ်ပေါ့နော်ဒီ new technology တွေ innovation တွေပေါ်လာတဲ့ကိစ္စကိုသူကပြောသွားတယ်ပေါ့နော်အဲ့ဒါတွေနဲ့ပတ်သက်ပြီးဘယ်လိုပေါ်လာလဲသူရဲ့ reason ကပါလေအဲ့ဒါတွေလည်းသိလာကြမယ်ပေါ့နော်ပြီးတော့အဲ့ရကြပြီးတော့နောက်ပိုင်းကျမှကိုယ့်ဘက်ကလည်းဒီမျိုးဒီ new innovation အသစ်တွေပါလေကိုလုပ်ကြည့်ရင်ဘယ်လိုမျိုးပေါ့နော်ဝင်ကြိုင်လို့ရမယ်ဆိုတဲ့အကြောင်းလေးပေါ့နော်အဲ့ဒါလေးကိုဆွေးနွေးသွားကြမယ်ပေါ့ဒါသူရဲ့အဓိကဒီ learning goal ပေါ့နော်ဒီ goal speed သွားရင် goal ပါရေးအနည်းငယ်မို့ idea အနေနဲ့အကြံဉာဏ်အနေနဲ့ကိုပါဘာတွေကိုယ့်စီမှာကြံခဲ့မလဲပေါ့နော် course content တွေကဘာတွေဦးစားပေးပြီးလုပ်သွားလဲဒီပုံစံမျိုးလေးပေါ့နော်အဲ့ဒါတွေသူကဥစားပေးလဲဆိုရှင်းပြသွားပါတော့နော်အဲ့လိုဆိုတော့ဒီမှာဆိုရင် fintech လို့ပြောလိုက်မယ်ဆိုရင်ဒါ fin ကဒါ finance ကိုပြောတဲ့စကားလုံးပေါ့နော် tech ဆိုတာ technology ကိုပြောတဲ့စကားလုံးပေါ့နော်သူဒီ one of the သူရဲ့ဒီပြဿနာဒီ course ရဲ့သူရဲ့ intention ကပါလဲဆိုတော့အခုလက်ရှိ industry မှာပေါ့နော်အခု finance ပဲဖြစ်ဖြစ် technological industry ပဲဖြစ်ဖြစ်အမှလုံးနေတဲ့လူတွေအနေနဲ့ကြည့်မယ်ဆိုရင်ပေါ့နော်ဒီသူတို့ technology တကယ် background အရင် strong ဖြစ်တဲ့လူတော်တော်များများကလည်း fintech နဲ့ပတ်သက်ရင်တော်တော်သိနားမလည်ကြဘူးနော်သူ AI တို့ machine learning တို့ big data တို့အဲ့ဒါတွေကိုသူကပို့ပြီး knowledge ဘက်ဖြစ်တဲ့လူတွေအနေနဲ့ကြည့်မယ်ဆိုရင်သူတို့အနေနဲ့ဒီ finance နဲ့ပတ်သက်တာပေါ့နော် customer ရဲ့ဘာတွေလိုနေတယ်တကယ် market မှာဘာတွေဖြစ်နေတယ်ဘယ်လိုဖြစ်နေတယ်ပေါ့နော်အဲ့ဒီဘိုင်းကိုတကယ်သိနားမလဲကြတော့ဘောနော်အဲ့ဒါ technology တွေမှာရှိနေတဲ့သူရဲ့ပြဿနာပေါ့နော်ဒီ business သမားတွေနဲ့ကြည့်မယ်ဆိုရင်တို့က business သဘောတရားကိုနားလဲတယ်ဘယ်ဟာကိုဘယ်လိုမျိုးဖြည့်ရှင်းရမလဲတို့ဒီမှာသိရတယ်ဒါပေမဲ့ဘယ် technology ကိုသုံးသင့်လဲဘယ်လိုဟာမျိုးနဲ့လုပ်ပြီးဘယ်လိုဖြည့်ရှင်းသင့်လဲဆိုတာမျိုးတို့ဒီမှာ knowledge မရှိဘူးပေါ့နော်ပြောရမယ်ဆိုရင်ဒီ course ရဲ့ intention ကိုယ်တိုင်ကသူကအဲ့လိုမျိုးနှစ်ယောက်ကြာလူနှစ်ယောက်ဝယ်ထားပါတယ်မရှိတယ်မှာဘူး technology ရဲ့လူတစ်ယောက်ရဲ့ပြီးရင်ဒီမှာ business လုပ်နေလို့ပြရပေါ့နော်အဲ့ဒီနှစ်ယောက်ကြာမှရှိရတို့က gap ရှိမှာပဲဟုတ်တယ်ဟိုတယောက်က fee မတူကြတော့တို့ knowledge ရှိတယ်မတူကြတော့အဲ့ဒီအနည်းဆုံးပေါ့နော်တယောက်တရားအဲ့လိုအကျန်းကြီး idea လေးကြတော့သွားအောင်ဆိုပုံစံမျိုးပေါ့နော် fit the gap ပုံစံမျိုးဒီသွားလုပ်ဖို့အဲ့လိုမျိုးဒီ course က intern ထားရတဲ့ကိစ္စတွေလည်းပြန်ပြောတယ်ပေါ့နော် fintech ဆိုတဲ့ဘောတာ finance technology တွေပေါင်းတာဆိုတော့တော်တော်နှစ်ခုပေါင်းဆက်ပြီးတော့အဲ့လိုမျိုးဒါ discipline နှစ်ခုသွားတာဆိုတော့အဲ့နှစ်ခုကြားတဲ့ဟာအားလုံးပေါ့နော်နည်းနည်း level ညှိတယ်ဆိုပုံစံမျိုးပို့ပေါက်တယ်ပေါ့အဲ့လိုမျိုးလုပ်ဖို့ intention ထားရတဲ့ဘောလေးပေါ့နော်အဲ့လိုမျိုးပါပဲဆိုတော့အကြမ်းညင်းနေပြောမယ်ဆိုတော့ तू အခုပထမဆုံး course ကတော့ပို့ပြီးတော့ तू business ပိုင်းပို့ပြီးအသားပေးသားတယ်အိုင်သမားတွေအတွက်ပေါ့နော်ဒီ business သဘောတရားကိုနားလည်အောင်လို့ဘယ်လိုမျိုးပေါ့နော်တကယ် key stake ဟိုအရာဘာတွေရှိလဲဒီpayment setter မှာဆိုတော့ဘယ်သူတွေကအရေးပါလဲလို့နေရဲပေါ့နော်ဒီ customer တွေကဘယ်လိုတွေရှိမလဲအခုလက်ရှိမှာ bank အနေနဲ့ဘယ်လိုမျိုးလုပ်နေကြလဲအဲ့ဒါမျိုးတွေပေါ့နော် तू အရင်တော့လက်ဆို technology ရဲ့တမားတွေ business တဘောတရားတွေအရင်ပြောပြရနေဆိုတဲ့အထားမျိုးရှိတယ်ပေါ့နော်နောက်ပိုင်း course တွေကြရင် तू ကဒီတကယ် technology ကိုအခုဒီဒီ course ဆိုနေတာတချို့အဲ့လိုမျိုး blockchain နဲ့ပတ်သက်တာဘယ်လိုမျိုးအလုပ်လဲဆိုတာ technology ရဲ့ background solution တွေဖြစ်ကုန်ပေါ့နော်အဲ့ဒါတွေ business တမားတွေအနေနဲ့နားလည်အောင်လို့ तू ကအရင် technical မဆန်ဘူးပေါ့နော်ဒီတိုင်းရိုးရိုးตามันน่ะแหละไลน์เนี่ยอสินละก็ตัวจ้างมาได้ปုံสารမျိုးဆိုတော့ตัวอดิก intention อันนี้ fit the gap ป่ะเนาะอะไรမျိုးไอ้ knowledge ไม่ดูเลยดูเนี่ยก็ตัว level นี่เลยสะพอปอกเลยป่ะเนาะだตัว intention ก็ပြောได้อย่างที่มาส่วนนี้โอเคแล้วสรุปดีหาก็แล้วสรุปดีหาก็ตัวเปลี่ยนๆเปลี่ยนๆชုံပြောได้ป่ะเนาะดี series เนี่ยมาแล้วสรุปบายลีลาแกอ่ะมั้ยคุณอะไรสรุป course 1ก็แล้วสรุปอิงละป่ะเนาะอิงละก็เลยပြောดูได้แล้วสรุปอิง backup ปิดตัวได้ป่ะเนาะอดิก pay tech อาจารย์ပြောจ๋าได้ดี payment technology มาป่ะเนาะบะโลမျိုးนี่ต้องแก้จ๋าได้อะเนี่ยปัดไปแล้วสรุปซุยนี่ทวาแก้จ๋าได้ป่ะเนาะไอ้มาတော့
ไอ้มาเลยชื่อแกเลยตัวมาอินฟิชันที่เรียนนายชื่อเลย security insurance ชื่อเลยบีว่าอะไรมีก่อนนะฟรีแอนด์ไซด์พัฒนา innovation เรียนนายชื่อเลยอะไรมีอะไรก็เลยสวัสดีการส่วนนี้ตัวอะไรก่อนนะทีนี้อ่ะ post two ว่า post two มาเลยก็เลยสุด blockchain สวัสดีมาเลยจะเอาก่อนนะ blockchain distributed large technology ตัวขวบอะไรอะไรมาเลยสวัสดีจังลีลาจามีเป็น blockchain นี่เนี่ยเรื่อง cryptocurrency ตัวว่าเป็นเรื่องต้องนี่ได้ก่อนนะอ่านดูตัว blockchain as access เนี่ย blockchain as business ตัวนักผู้คุยอะไรดีก่อนนะ blockchain as access เนี่ยจะมีสวัสดี bitcoin ตัวคุณอะไรสวัสดี ethereum ตัวก่อนนะอะไรมีอกุศลคริปโตเคอเรนซีอันใหญ่ปอลาวาล่ะตัวอันใหญ่ปอลาเลยคริปโตเคอเรนซีอันมีๆบ่นะไอ้เทมามาตัวที่แบ็คกราวด์อ่ะบล็อกเชนสอบล็อกเชนอ่ะเทคโนโลยีก็ต้องตัวเบสเทคโนโลยีก็เปล่าเลยอ่ะสอบตัวนี้เนี่ยว่าบะโลမျိုးลงส่งนี่เลยสวยจังเลยสวยลาเลยบ่เนาะพี่ว่าดีนาวดีบล็อกเชนเทคโนโลยีก็เลยမျိုးคริปโตเคอเรนซีมาเนี่ยต้องได้อ่ะมาหอบบ่เนาะอกุนอกบายส่วนบิสเนสตลอดๆเนี่ยก็เลยคริปโตการดีบล็อกเชนก็ต้องชะลาจ่ายบ่เนาะดีบล็อกเชนส่วนซัพพลายเชนมาเลยตลอดๆต้องชะลาเทคโนโลยีตะคู่ก็เปล่าเลยอ่ะสอบตัวไอ้มาว่าบะโลต้องชะนี่เลยสวยจังดีนี่ดีโกสก็อุซาไปเต็มมาเลยสวยจังบ่เนาะแต่เนี่ย general จําจบได้คือตัวบาเป็นนาวบ้านโกสิก็แล้วမျိုးดี credit tax เนี่ยด้วยမျိုးบ่เนาะ AIA robot advisory ไปอะไรไปก็เลยสมมุติอุตส่าห์ไปตั๋วจ๋าทีเนี้ย cost 2เว้ยสรแล้วคือ cost 2อาจารย์ไปอุตส่าห์ไปตั๋วจ๋าบ่เนาะ cost 1ก็เลยปีไปสร cost 1เนี่ยปัดตัดไปแล้ว LSD หาแล้วสรเองลงท้ายหาบ่เนาะ LSD LSD school site มา LSD เปลี่ยนตินหาได้บ่เนาะแล้วกูอ่ะ cost 1ก็ไม่ตัดบุดีหามา join ได้เลยตะตนาไม่ใช่บ่เลย recording เนี่ยอยู่ท้ายเราเปลี่ยนไปแล้ว school มาเลยตินหาได้ YouTube มาเลยตินหาได้ဖြစ်တဲ့အတွက် LSD description มาเลยยีท้ายได้บ่เนาะเสร็จเลยจ๋าตั๋วไปแล้วจิ๊กเลยได้လို့โอเคบาร์เลยสอดีเนี่ยเลยโพสต์ดูจังปอก็ပြောจ๋าเลยปอเนาะดีนี่อดิก็เลยสอดีไตเตไปถ้าฟินเทคซอฟต์บาร์เลยปอเนาะดีหาก็ปฐมตะคอกดอเลยสอกาบาร์แล้วปูบาร์ไปดังแม้ดีมาแล้วตึดเลยเลยชื่อเลยสอปอดุติยาตะคอกเนี่ยเปลี่ยนไปแล้วตั้วเลยปอเนาะตัวโค้ชคู่ปูจีนในตอนมาฟินเทคก็บาร์ขึ้นเลยนะขึ้นเลยสอตัวอเมียนเปลี่ยนไปอินโทรเปลี่ยนไปเลยปอตัวจ่ายได้โค้ชก็กว่าตัดขึ้นในโค้ชก็กว่าตัดได้ทีมตัดลงอย่างแล้วตัวตะตะดีเบสเนี่ยในฟินเทคก็บาร์เลยอารมณ์น้าเลยจะจินาขึ้นได้ด้วยฟินเทคก็บาร์เลยสวยจังเนี่ยเปลี่ยนเปล่าเลยเนาะงั้นส่วนฟินเทคก็บาร์เลยสวยจังแล้วส่วนฟินเทคก็คุณน่ะเลยจะ define ขึ้นปูตัวอีกเนาะฟินฟินก็ตัว FIR ก็ finance ก็ပြောပြီးတော့ตัดกับ technology ကိုပြောเลยบ่เนาะดีฟินเทค industry ဆိုတာအခုမှရှိလာတဲ့ဟာမျိုးမဟုတ်ဘောเนาะဒီฟินเทคเนี่ยပတ်သက်လာဆိုဟိုအရင်ဘဲကလည်းရှိခဲ့တဲ့ဟာမျိုးပေါ့เนาะ financial technology ဆိုပြီးအရှိောက်ခေါ်တာခဏခဏကြာဝင်မယ်ပေါ့เนาะ ATM တို့ပါလို့လည်းရှိတယ် online banking တို့online trading တို့ဒါတွေအားလုံးကလည်းပြောရမယ်ဆိုရင်ဒါ financial technology တွေပဲလေဒီဟာတွေဆိုနေတာဒီ fintech နာမည်ကနာမည်မကြီးခင်တည်းကဒီ technology ကရှိပြီးသားပြီးတော့များလည်းသုံးကြပြီဒါပေမဲ့ဘာလို့ဖြစ်လို့အခုအချိန်မှာ fintech ဆိုပြီးနာမည်ကြီးနေရလဲဆိုစကားလုံးတစ်လုံးပေါ့နော်ဒါတွေးစရာပဲအင်းတော့ဆိုရင်ဒီ check ဆိုရတဲ့ဒါ technology တစ်ခုပဲပေါ့နော် ATM တို့ online trading တို့ online banking တို့ဒါတွေအားလုံးလည်း technology တွေပဲအဲ့ technology ကိုသူကဒီမှာပြောသွားတာကွာဒီဟာကလုံးကိုလည်းသူတို့ innovation စပြီးလုပ်ခဲ့တဲ့လူကဘယ်သူတွေလဲဆိုတော့ bank တွေပေါ့နော် financial institution တွေလို့သူကပြောသွားတယ်အဲ့ဒီ you know လေဒီ previous technology လေအကလုံးတို့လိုကသူကလည်း innovation တွေပဲဒါပေမဲ့သူတို့ကတလောက်ကြီးတော့သူတို့နာမည်အဲ့လောက်မထွက်လာဘူးနော်ဘာလို့လဲဆိုတော့သူတို့ sector လူတွေပဲလုပ်လို့ပါ finance က finance sector လူတွေကပဲအဲ့လို bank tradition နဲ့ bank တွေကပဲသူတို့ innovation သူတို့လုပ်ခဲ့တယ်ဒါပေမဲ့အခုအချိန်မှာကျတော့အဲ့လိုမျိုးမဟုတ်တော့ဘူးပေါ့နော်အခုအချိန်မှာဆိုရင် payment ဆိုရင်လည်း mobile e wallet တို့ပြီးရင် paper တို့ google pay တို့ alipay တို့အဲ့ဒါကြီးကြည့်မယ်ဆိုရင်တော်တော်များများသူတွေကဥဆောင်နေတယ်ဆိုတော့ tech company ကဥဆောင်နေတယ်ပေါ့နော်ဒီအခုနောက်ပိုင်းထွက်လာတဲ့ innovation တော်တော်များများကဒီ tech company ကဥဆောင်တာဖြစ်တဲ့အတွက်တို့အနေနဲ့ကြည့်မယ်ဆိုရင်တို့ကတခြား data တွေအများကြီးတို့စီမှာရှိရဆိုတဲ့အကြောင်းပေါ့နော်အခုတခြားမကြည့်နဲ့ Alipay ပဲလဲဆိုအဲ့ဒါပဲအနေနဲ့ကြည့်အောင်ဟုတ်တယ်ဟုတ်သူဆိုလက် data internet giant ဒီ cloud computing တို့သူ့မှာ data storage ထားနေအများကြီးပေါ့နော် e-commerce giant တစ်ယောက်ပဲဆိုတော့လေသူ့ user တွေဘယ်လိုမျိုး behave လုပ်နေလဲပါတယ်သူ့စီမှာ data တွေအများကြီးရှိတယ်ပေါ့နော်အခုခေတ်က big data ခေတ်လောင်ပြော AI ခေတ် big data ဆိုတဲ့စကားအများကြီးပြောတာဖြစ်တဲ့အတွက် tech company ကတို့ကအဲ့ဒီ finance sector ထဲဝင်လာတယ်ဝင်လာပြီးတော့တို့စီကတို့စီမှာပေါ့နော်တခြား e-commerce sector မှာရှိတဲ့တို့ရဲ့ဒီ technology တွေ know how ပေါ့တို့မှာတွေ့ကြုံနေရှိအဲ့ဒီတွေ့ကြုံနေတို့ customer တွေဘယ်လို behavior လုပ်နေတယ် customer တွေမှာရှိ customer တယောက်စီမှာ risk ကဘယ်လောက်တို့ risk ကဘယ်လောက်ရှိလဲအဲ့လိုမျိုးတွေပေါ့နော်အကောင်ကတို့စီမှာ data ကိုအစီခံပြီးတော့တို့တွက်နိုင်တာမျိုးဖြစ်လာတဲ့အတွက်တို့အနေနဲ့ကြည့်မယ်ဆိုရင် user base strong ဖြစ်တာဖြစ်တဲ့အတွက်တဖြည်းဖြည်းနဲ့ပေါ့နော်ပို့ပြီးတော့ကြီးတဲ့ကြီးလာတယ်ပို့ပြီးတော့တဖြည်းဖြည်းနဲ့ giant ဖြစ်လာတယ်နော်အဲ့ဒါကြောင့်လေဒီ fintech ကပို့ပြီးခုနောက်ပိုင်းမှာနာမည်တော်တော်လေးကြီးလာတယ်ပေါ့နော်အဓိကအဲ့ဒါနဲ့ပတ်သက်ပြီးတော့နောက်တစ်ခုကဒီကလေး financial bank တစ်ခုကိုကွာဖွင့်မယ်ဆိုရင်ပေါ့နော်ဒီ bank တစ်ခုဖွင့်ဖို့အတွက်လိုအပ်တဲ့အဲ့လိုမျိုး regulation တွေပါရဲ့တော်တော်တန်အောင်နဲ့မရဘူးပေါ့နော်အရန်ခတ်တယ်ဒါပေမဲ့ဒီ tech company နဲ့ကြည့်မယ်ဆိုရင်တို့တွေ ban တွေတော့တို့အနေနဲ့အလောက်ကြီးထုတ်ချက်မခံရဘူးပေါ့နော်တို့တွေလုပ်နေတာကလည်းအရန်အဲ့လိုမျိုးdeposit land တွေပဲအလောက်ကြီးလုပ်နေတာမဟုတ်တို့ကဒီမှာဆို payment back ကိုတို့ဥစားပေးသွားနေတာဆိုတော့တို့အနေနဲ့ကြည့်မယ်ဆိုရင်ပို့ပြီးတော့အဲ့လိုမျိုး financial institution တွေဆိုင်တော့ပေါ့နော်တို့ကပို့ပြီးတော့တို့ဒီမှာ less regulated ဖြစ်တယ်ပေါ့နော်စီမင်းစည်းကမ်းတွေတို့သိမရှိဘူးအဲ့လိုမျိုးနဲ့ဆိုရင်တို့ဒီမှာပို့ပြီးတော့ခြေလှယ်ပိုင်ဝင့်ပုံများတယ်ဆိုတဲ့သဘောရှိတယ်ပေါ့နော်အဲ့ဒါကြောင့်လေခုနောက်ပိုင်းကဒီ fintech innovator တို့ challenger အဲ့လိုမျိုးတို့
ู้ยังขอจ่ายเลยบ่เนาะอกูเลยชื่อ financial မျိုးဒီ traditional institution ပေါ့เนาะသူခေါ်တာကြတော့ traditional institution တွေကိုလာပြီးတော့ channel လုပ်တဲ့ debt company တွေအများအများကြီးရှိတာလေဆိုတဲ့အကြောင်းပေါ့เนาะအဲ့ဒါကြောင့်လည်းဒီ fintech ကအခုချိန်မှာနာမည်ကြီးလာရဲဆိုတဲ့အကြောင်းလေးသူကလည်းပြောသွားတယ်ပေါ့เนาะနောက်တစ်ခေါ်ကြဒီကအဲ့လိုမျိုး fintech တွေတော်မှများတစ်ခါကြာရင်ဘာတွေးမိလဲဆိုတော့သူတို့အဲ့လိုမျိုးလုပ်တယ်ဆိုတော့ပေါ့เนาะဒီ debt company တွေကတဲ့ financial institution တွေက replace လုပ်နိုင်လားအဲ့လိုမျိုး question နဲ့တွေးကြတော့ရှိရောရှိ။ဒါပေမဲ့အနည်းဆုံးတော့ပေါ့နော်။ तू ကဒီ financial institute အနေနဲ့တို့ရင်ဆိုင်ရမယ့်ဟာတွေတော်တော်များများ fintech ကရင်ဆိုင်ရကြမလို့ဆိုတဲ့အနည်းဆုံးတော့တို့ကပုံစံနဲ့ရှေ့ပြေးနေတဲ့ပုံစံမျိုးတော့ပုံပေါက်တယ်ပေါ့နော်။အခုလက်ရှိအခြေအနေအရကြည့်မယ်ဆိုတော့အဲ့ဒါလေးလည်းနည်းနည်းပြောရတယ်ပေါ့နော်။အဓိက fintech ဆိုတဲ့ general နဲ့ပြောမယ်ဆိုရင် fintech ကအခုမှရှိရလဲမဟုတ်ဘူး။ဟုတ်အရင်ကလေးကလည်းရှိရတယ်။ဒါပေမဲ့အခုနောက်ပိုင်းမှာပုံပြီးသွားနာမည်ကြီးလာတယ်၊ခေတ်စားလာတယ်ဆိုတာကဒီ tech giant တွေကလာပြီးတော့ player အနေနဲ့ဝင်ပါလာလို့လည်းချက်ကောင်းဖြစ်နိုင်တယ်ဆိုတဲ့အားမျိုးလေးပေါ့နော်။ဟုတ်တယ်ဆိုရင် तू ပြောသွားတဲ့ Amazon နဲ့ Amazon လည်းပါလာတယ်ဒီအဲ့လိုဆိုဒီ Asian Market မှာဆိုရင် Asian Market မှာဆိုရင် Three Tharmi ဖြစ်ဆုံးကတော့ Alibaba ပေါ့နော် Alibaba ဆိုရင်သူရဲ့ M Financing ကလည်းဒါတကယ်ဆိုရင်တော့အဲ့ဒီ Finance Sector လေးကိုလုံးဝထုတ်ထွက်နေတဲ့ဟာတစ်ခုဆိုတော့ဒီအများကြီးရှိရပေါ့နော်ဒီ WeChat Pay ဆိုတဲ့ Tencent ကလည်းဒါတော့လည်း Gaming Tech Company တစ်ခုပဲဆိုတော့သူကတည်းကလည်းအဲ့လိုမျိုး Finance Bank ကိုဝင်လာတယ်ဆိုတော့အများကြီးကိုမျက်စိတွေမှာတော့မြင်ရတယ်ပေါ့နော်အဲ့လိုမျိုးမြန်မာနိုင်ငံမှာဆိုရင်တော့ Wave Money ဆိုတဲ့ဒါကတကယ် Traditional Institution တွေကို Challenge တုံးနေတယ်အဲ့လိုမျိုး Payment Provider တို့တော့ပြောလို့ရတယ်ပေါ့နော်အဲ့လိုမျိုးဆိုတော့သူတို့အနေနဲ့ကြည့်မယ်ဆိုတော့ Ban လားဆိုတော့ Ban မဟုတ်ဘူးနော်ဒါပေမဲ့သူတို့ဒီမှာလုပ်ပိုင်ခွင့်ကတချို့သူတို့လုပ်နေတာဟာ Ban ရဲ့ Part of the Operation တို့ကယူပြီးတော့သူတို့ကဆော့လုပ်နေတဲ့ပုံစံမျိုးလေးဖြစ်တော့ပေါ့နော်သူတို့အနေနဲ့ကြည့်မယ်ဆိုရင်ဒါ ban နေမလုံးနိုင်တဲ့အရာတော်တော်များများသူတို့ကလုံးနိုင်တဲ့ပုံစံမျိုးလေးပို့ပေါက်နေဆို challenge အနေနဲ့အောင်မြင်လို့ရတဲ့ပုံစံမျိုးလေးရှိရပေါ့နော်ကဲပါအဲ့ဒါဆက်သွားမယ်နော်အဲ့လိုဆိုတော့သူကဒီမှာဆိုရင်ပေါ့နော်အဲ့ဒါဆိုဒီ traditional banking ကိုပြန်ကြည့်အောင်တစ်ချက်ပေါ့နော် Bellonia အခုလက်ရှိ technology company တွေ ਨੇ traditional banking မှာရှိ institution တွေပေါ့နော်သူတို့တွေ ਨੇ ဘယ်လိုမျိုးဖြစ်နေကြလဲပေါ့နော်သူအခုလက်ရှိတော်မှာဖြစ်နေတဲ့အရာဆက်ကြည့်အောင်ပုံမှန်ဆို traditional bankingband တစ်ခုပဲထားပါအဲ့လိုမျိုး band တစ်ခုအနေနဲ့ကြည့်မယ်ဆိုရင်ပေါ့နော် तू ကသူ့ရဲ့ operation နဲ့ဘာရှိမလဲဆိုတော့ department မှာ operation မှာခေါ်ပါနော် तू deposit တွေ customer တွေကြည့်ယူမယ်ပြီးတော့အဲ့ deposit တွေကိုပြန်ပြီးတော့ပြန်ချီးမယ် personal lending လုပ်လို့မယ်ဒါမှမဟုတ် credit card တွေနဲ့ तू တော့ issue လုပ်ပေးခြင်းလုပ်ပေးမယ်ဒါမှမဟုတ် तू payment တွေအဲ့လိုမျိုး money transfer တွေ तू လုပ်ပေးမယ် operation တွေရှိမယ်ဒါမှမဟုတ် तू loan တွေ business တွေကိုချီးပေးတဲ့ loan operation တွေရှိမယ် investment banking တွေရှိမယ် enterprise တွေကို service တွေရှိမယ်ပေါ့နော်ဒါ band တစ်ခုမှာရှိတဲ့သူ့ရဲ့ operation တွေပေါ့ပြန်သွားအဲ့လိုမျိုးဒီ personal အဲ့လိုမျိုးပေါ့နော်အရန်ချမ်းသာတယ်လို့ personal အဲ့လိုမျိုးဘယ်လိုလုပ်အဲ့ investment advice တွေပေးတဲ့ advisor ရရှိမယ်တို့လိုမျိုးဒီခုပေါ့နော် public trading stock တွေလိုမျိုးဘုံတွေကိုရောင်းပြီး trading service တွေတို့ဒီမှာရှိရှိမယ်ဒါမှမဟုတ်လေဒီ private banking လည်းရှိမယ်ပေါ့နော်ဒီ wealth management တွေပိုင်းလည်းအများကြီးရှိတယ်ပေါ့နော်ဒါသူ့အနေနဲ့ဆိုရင်ဒါသူ့နဲ့သူ့ရဲ့အဓိက core business တွေကိုပြောပြရမယ်ပေါ့နော်အခုအချိန်မှာ tech company ရဲ့အရာအားလုံး live လုပ်နေတာဆိုတော့မဟုတ်ဘူးပေါ့နော် तू ကသူတို့အားလုံးမျိုးဒီမှာ fan band တစ်ခုရဲ့ function အားလုံး live လုပ်နေတာမဟုတ်ပါဘူးနော်သူတို့ဆိုရင် payment ဆိုလဲ payment အမှာသူတို့ join နိုင်တဲ့ဘက်ကိုသူတို့တစ်ခုလေးကိုသူတို့အာဒီ band တွေတက်ကောင်းအောင်လုပ်နေတဲ့သဘောလေးပေါ့နော်အခုဒီမှာဆိုလဲ Isabel ကြီးအများကြီးသူပေးသွားတယ်အခု deposit account ကဘာလဲ customer ကြ deposit အဲ့လိုမျိုး account ဆိုတာ deposit ယူလဲပြီးတော့ပြန်လုံတဲ့ကိစ္စပါဒီ deposit taking နဲ့ပတ်သက်ပြီးဆိုရင်ဒီခုဆိုရင် neo bank ဆိုရင် new bank challenger ကြီးအများကြီးသူကနည်းနည်း mention ထားတယ်ပေါ့နော်ဒီမှာဆို Mozo တို့ Ali တို့ဒီဟာတော်တော်များကြည့်မှဆိုတာ US stock company တွေခုနက LSD ဟာလေး company တစ်ချက်နဲ့ Google ကြည့်တယ်ပေါ့နော်အဲ့လိုမှာ3 Tharmi ကဒီ Mozo တို့ Ali တို့ Antonis တို့တော်တော်များ European company တွေများတယ် Western company တွေများတယ်ပေါ့နော်ဒီဟာကြတော့ဒါ deposit account ကိုသူကအဓိကသွားပြီး challenge လုပ်နေတဲ့ company လေးပေါ့နော်ဒီ payment မှာဆိုတာအဲ့ဆိုအများအသိတာ PayPal တို့ Venmo တို့ပြီးတော့ Alipay တို့ WeChat Pay တို့အခုနောက်ပိုင်းဆို cryptocurrency တွေဒါဆို payment sector ပဲเนาะ Bitcoin တို့အဲ့လိုမျိုး HRP ဆိုတာ Ripple ပေါ့နော် Ripple တို့ Libra ဆိုတာ Facebook ကထုတ်တဲ့ coin တို့ပြောတာဆိုတာလေသူတို့ညီဒီ machine ဆိုဒီအခု bank ကအဲ့လိုမျိုး payment transfer ပေါ့နော် peer to peer transfer Bitcoin ပေါ့ဆိုတာ peer to peer transfer ကိုသူတို့ဥဆောင်ပြီးလုပ်ပေးနေတာဆိုတော့လေအဲ့ payment sector မှာတော်များများလာပြီးတော့အဲ့လိုမျိုးပေါ့နော် innovate လုပ်တာတော်တော်လေးတွေ့ရတယ်ပေါ့နော်ဒါကသူက company တစ်ခုကသတိထားမှာဆိုအဲ့လိုမျိုးသူတို့ function တစ်ခုပဲသူတို့က our side consult သူတို့လုပ်ပြီးတော့သူတို့ innovate လုပ်ကြတယ်ပေါ့နော်ဘာလဲဆိုတော့သူတို့က operation အများကြီးရှိအထင်မှာပါ operation တစ်ခုပဲသူတို့ကလည်းတက်ကောင်တွေကအဲ့လိုမျိုးပေါ်ပြီးဦးစားပေးလုပ်ကြတဲ့အခါလေးရှိတယ်ပေါ့နော်ဒီအခုဒီမှာဆိုရင်လည်းဒီ peer to peer အဲ့လိုမျိုး lending market မှာဆိုတော့ crowd funding တွေလုပ်တဲ့ဟာတွေအများကြီးရှိလာတယ်ပေါ့နော်ဒီမှာဆိုရင် initial coin offering တွေလုပ်တာလည်းရှိပြီး Amazon မှာလည်းသူက prime revenue ဆိုပြီးတော့အများကြီးရှိတယ်ပေါ့ပြီးတော့ landing club လို့ပါလို့ဒါတွေတော်တော်များများလည်းပြောရမယ်ဆိုရင်ဒီအခုအရင်တော့ဆိုရင် ban မှာသွားပြီးပတ်စံချီရဲ့ဒီလိုမျိုးမဟုတ်တော့ပဲနဲ့ပေါ့နော်ဒီကဆိုသူတို့ကိုယ်တိုင်းလည်း debt company တွေနည်းနည်းပေါ့နော်သူတို့ကိုယ်တိုင်းလည်းသူတို့ own infrastructure နဲ့သူတို့ landing ကိစ္စကိုဥဆောင်ပြီးလုပ်နေတဲ့အဲ့လိုမျိုး company လို့လည်းပြောလို့ရတယ်ပေါ့နော် crowdfunding challenger လို့သူတို့ခေါ်တယ်ဆိုတော့အဲ့လိုမျိုးဒီအများကြီးရှိတာတယ်ပေါ့နော်
บดีมาส่วนแรกดี investment นี่ advisor เกษาวนะกูส่วนแรก dimension line เนี่ยเอียนว่าเนี่ยเนี่ยไม่ยากแล้วตัวเอง performance เนี่ยเนี่ยเซ็นตีแล้วเราแม่เนี่ยก็อะไรไม่รู้ advisor เลยก็กูเลือกชื่อแม่ advisor challenge ตัวมีส่วนจังเลยเนี่ยเนี่ยเปรียวว่าเลยบอกนะตัวดีมาที่แม่ส่วนแรกดี investment banking ส่วน investment banking เปรียวตัวไอ้ function มาตัว focus ทำไปตรงนี้ใน company ก่อนเนาะ payment ส่วนแรก payment จะดาวไป focus ทำไปตรงนี้ใน company ก่อนแต่ตีอะไรเนี่ย one at a time เลยตัวอุตส่าห์ไป focus ที่ตรงนี้ในหางเลยปูมยาเลยบอกเนาะตัวอีกแบบมาทุบเข้าตัวเรามาจะจะชาหาเลยตัว add on เนี่ย value added service เนี่ยตรงเวลาใช่ป่ะเนาะกูดิอาลีเพย์สุดเลยตามเนาะส่วนตัวอาลีเพย์เพย์มาก็ทาไปตัวบีเนี่ยพี่แล้วกูนอกบ้านส่วนตัวมันลงเคสอะไรป่ะล่ะใช่ป่ะเนาะ personal finance เคสอะไรอันไหนป่ะล่ะพระมาตัวตัวเนี่ยดิก็ทุบพัดาตัวตะคู่เว้ยอุตส่าห์ไปตัวเนเน่ป่ะเนาะ exception อ่ะพี่อ่ะตัวลงอยู่ traditional bank ดิเนี่ยสายตัวปกก็ลงได้ป่ะลงไปแล้วมาตะชาหายตัวเนี่ยตัว platform ตัว user เนี่ยแหละพอ train ลงได้ปုံสารမျိုးป่ะเนาะแล้วกว่าดิ trading service เนี่ยจริงเลยส่วนเนี่ย Robinhood ส่วนเนี่ยตัวเนี่ยจ้าอู้จ้าไปป่ะเนาะดาမြန်မာနိုင်ငံတော့တိတ်တော့မသုံးမရှိဘူးထင်တယ်เนาะ US play ရမယ်ထင်တယ် Robinhood ကလည်းစမောက်ဆိုရင်အဲ့ဒါမျိုးလေးဆိုဒါ Robin Hood ဆိုနေပြောမယ်ဆိုရင်ပြောရလေ traditional bank မဟုတ်လေဒါပေမဲ့လေသူကိုယ်တိုင်ကလေဒီ good trading service တိတောင်ပဲသူကဥဆောင်ပြီးတော့လုပ်ပေးနေတဲ့ပုံစံမျိုးပို့ပေါက်တယ်ပေါ့နော်အဲ့ဒါမျိုးဆိုဒါကလည်းပြောမယ်ဆိုခုနကလည်းပြောတဲ့ concept ပါပဲတခုပဲဆွဲထုတ်ပြီးသူတို့အားတာသူလုံးကြရတဲ့ပုံပေါ့နော်ပြီးရင်ဒီ private banking မှာဆိုနေဒီ credit card မှာတော့ပါတော့အများကြီးရှိတယ်ဆိုတော့အကြောင်းပဲသူကလည်းပြောပြတယ်ပေါ့နော်အခုအချိန်မှာတော့ဒီ tech company တွေကလည်းမျိုးတကယ်ပေါ့နော်ဒီ traditional bank တွေကိုဘယ်လိုမျိုးသူတို့ challenge လုပ်နေလဲဆိုတော့လည်းမျိုးသူတို့တခုပဲဆွဲထုတ်ပြီးသူတို့အားတောင်းသူတို့လုပ်ပြီးတော့မှသူတို့ challenge နေပုံစံမျိုးပေါ့နော်အရာအားလုံးမလုပ်နေတာမျိုးမဟုတ်ပေါ့နော် bank တစ်ခုစင်နေကြည့်မယ်ဆိုရင်သူ့မှာလည်းသူက function အများကြီးရှိတာလုပ်နေတာဖြစ်တယ်အတွက် innovation လုပ်ချင်ရင်တောင်မှအလောက်မလွယ်ဘူးပေါ့နော်အဲ့လိုဆိုတော့ tech company ကအဲ့ဒီဟာကိုသူအခန်းကောင်းယူရဆိုတော့ပြောလို့လည်းရတယ်ပေါ့နော်သူတို့အားတာရသူတို့ကြံကြံတခုဆွဲထုတ်ပြီးသူတို့အဲ့လိုမျိုးဥဆောင်ပြီးထုတ်သွားတဲ့ပုံစံမျိုးပို့ပေါက်တယ်ဆိုတော့လေးရှိတယ်ပေါ့နော်ဒီမှာဆိုရင်ဒါကအကြမ်းတင်နေတယ်ဆိုရင်လည်းပတ်စံ transfer လုပ်ရင်လုပ်မယ်ဒါမှမဟုတ်လည်းဒီ raise လုပ်မယ်ဒါမှမဟုတ်လည်း invest လုပ်မယ်ပေါ့နော်အဲ့လုံးနေအရာအားလုံးထဲမှာမှာဘဏ်ကတော့အကုန်လုံးလိုက်လို့ပဲကို transfer လုပ်ဖို့လည်းသူကဥဆောင်မလုပ်သေးတယ်ပတ်စံကိုကသူများစီက business တခုကိုစဖို့ဆိုရင်ကိုပတ်စံချင်းနဲ့သူကဥဆောင်မလုပ်သေးတယ်ပေါ့နော်ပြန်ကိုကကိုမှပတ်စံရှင်နဲ့ invest ဘယ်လိုလုပ်ရမလဲဆိုတော့သူကဥဆောင်မလုပ်သေးဘူးဒါမှဆိုရင်ဒီအခု challenge တွေကဘယ်လိုလုပ်ကြလဲဆိုတော့အခုသူက transparent ဆိုရင် transparent လုပ်မယ့် process ဆိုရင် transparent သူကဥဆောင်မလုပ်သွားတယ်အဲ့ဒီမျိုးဒီက race load တဲ့ကိစ္စကိုလည်းသူဥဆောင်လုပ်မယ်ဆိုအဲ့တော့သူအတားပေးသွားတယ်သူတို့လည်း payment ဘက်ကိုသူတင်နေသွား transfer ကိစ္စကိုသူခဏမိတ်ထားတယ် invest ကိစ္စကိုခဏမိတ်ထားတယ်ပေါ့နော်အဲ့တော့ investment လုပ်တဲ့လူတွေတည်းအတိုင်းပဲ invest ကိုပဲ focus ထားတယ် payment နဲ့ transfer တွေသူခဏမိတ်ထားတဲ့ပုံစံမျိုးပေါ့နော်ပြောချင်တာသူတို့ one at a time ပဲလုပ်ပြီးသူတို့ user base ကိုကောင်းအောင်သူတို့လုပ်တဲ့စက်စပေါ်လေးပုံမြင်ရတယ်နော်ဒါကဒီ tech company တွေနဲ့ traditional banking တွေပေါ့နော်ဘာကွာလဲဆိုတဲ့အကြောင်းလေးပေါ့နော်အဲ့ဒါကြောင့်လည်း fintech ကအဲ့လိုမျိုးလုပ်နေတာသူတို့များ fintech company နာမည်ကိုကြီးကြားရတယ်ဆိုတဲ့ပေါ့ပေါ့နော်โอเคป่ะแล้วสรแล้วก็ดีมาอะไรๆပြောရင်းเนี่ยป่ะเนาะตลอดมาเนี่ยดิ fintech fintech ပြောရင်းเนี่ยป่ะตลอดเนี่ยอู้นอกบาจาคริปโตเนี่ย fintech อาจารย์ตัวไม่ตู่ဆိုတဲ့အကြောင်းပြောတယ်ပေါ့เนาะคริปโตကလည်း तू ကလည်းအမှန်မှန်တော့မှန်တယ် तू ကလည်း innovation တစ်ခုပဲပေါ့เนาะဘာ innovation လဲလို့ပြောလို့ရတယ်ဆိုရင် तू ကို तू electro ပြောရမယ်ဆိုတာ payment sector innovation လို့ကွာမြင်ပြီးလို့ရတယ်ပေါ့เนาะအခုလက်ရှိမှာဆိုခုနလည်းဆိုဒီ graph ကိုပြန်သွားကြည့်အောင်ခုနကဒီ graph မှာဆိုရင်လည်းဆို digital payment challenger တွေမှာ तू ကBitcoin တို့ Ripple Libra တို့က payment challenger အနေနဲ့သူဝင်ပါလာတဲ့စသဘောမှာရှိတယ်ပေါ့နော်ပြောမယ်ဆိုဒီဟာဒီ Bitcoin တို့ဒီ Ripple တို့ကဒါ cryptocurrency တွေပေါ့နော် blockchain based ထားတဲ့ cryptocurrency တွေခုန Alipay တို့ WeChat Pay တို့ Square တို့ Stripe တို့ဒါတွေတော်တော်များများဒါ traditional တွေ mobile wallet တို့ digital wallet တို့ခေါ်လို့ရတယ်ပေါ့နော် PayPal တို့ Bamboo တို့ကသူတို့အဲ့လိုမျိုးတွေခေါ်လို့ရတယ်ဒီအခုဒီ PayPal တို့ Bamboo တို့ Alipay တို့ဒီဟာလည်းဆိုဒီ Coast One မှာတော့လည်းပြောပြသွားပြီအခုဒီ Coast မှာဒီကဒီ Bitcoin ရဲ့ Ripple တို့ Libra တို့ပေါ့နော်သူတို့အနောက်မှာဘယ်လိုမျိုးလုပ်နေလဲဘယ်လိုအလုပ်နေလဲပေါ့နော်အဲ့ဒါပဲဥစားပေးသွားမှာဖြစ်တဲ့အတွက်ဒီ cryptocurrency ကို general အနေနဲ့ကြည့်မယ်ဆိုရင် तू ကလည်း fintech မှာရှိတဲ့ innovation တစ်ခုပဲပေါ့နော်ဒါပေမဲ့ तू ကလည်း तू က fintech ပြောလိုက်တာနဲ့ crypto မဟုတ်ဘူးပေါ့နော် crypto ပြောလိုက်တာနဲ့ fintech မဟုတ်ဘူးဆိုတဲ့အကြောင်းနည်းနည်းပေါ့နော်ပြန်ပြီးတော့ရှင်းပြပြင်တာတော်တော်များဒီ crypto နဲ့ fintech ကိုပူးတယ်လို့ထင်ကားထူတယ်ရှိရရှိရရှိမယ်ပေါ့နော်ဒါပေမဲ့ general အနေနဲ့ပြောမယ်ဆိုမတူဘူးဆိုတဲ့အကြောင်း तू ကပြောတယ်ပေါ့နော် crypto ကကြာ crypto တို့ blockchain တို့ကတော့ तू ကမှန်တယ် तू ကလည်း fintech က innovation တစ်ခုပဲ तू က fintech အောက်မှာတခြားအများကြီးရှိတယ်ပေါ့နော်အဲဒါဆိုခုနကဒီ crypto ဘာလဲ credit scoring အတွက်တဲ့ဒီ credit tag တွေပါအများကြီးရှိတယ်ပြီးတော့ robo advisor တွေအများကြီးရှိတယ်ဆိုတာဒါကကြမ်းမယ်ဆိုဒါလည်း fintech ရဲ့ innovation တွေပဲဆိုတော့လေအဲ့လိုမျိုးအများကြီးရှိတာဖြစ်တဲ့အတွက် crypto ကလည်းမှန်တယ် तू ကလည်း fintech မှာရှိတဲ့ innovation တစ်ခုပဲပေါ့နော်အဲ့ဒါမျိုးကျွန်တော်လည်းပြောသွားပါတယ်အဲ့လောက်ပါပဲဒီနေ့ကအရန် trade ပြီးတော့အဲ့လိုဘာမှတော့မရှိဘူး။သူက general အနေနဲ့အလောက်ပဲပေါ့နော်။အဓိကဒီလောက် intro လေးပဲသူကပြောပါတယ်။အဓိက crypto အကြောင်းဒီနောက်ပတ်ဆက်ပြီးတော့ crypto အကြောင်းဆက်ပြီးတော့တိတ်သိသွားကြမယ်ပေါ့နော်။ဒီ bitcoin ရဲ့ဒီ crypto ဘာလဲဆိုတဲ့အကြောင်းသွားပြီးတော့ဒီနေ့ကကြတော့ crypto က okay fintech ရဲ့ under ရှိပါတယ်ဆိုတဲ့အကြောင်းလေးပဲလဲဆိုအလောက်ပဲပြောသွားတယ်ပေါ့နော်။ဒီနေ့ဟာနဲ့ပတ်သက်ပြီးတော့လဲဆိုဆွေးနွေးစရာရှိတာဖြစ်တယ်မဟုတ်လဲမေးစရာရှိတာဖြစ်မေးလို့ရပါတယ်လို့အဓိကတော့ဒီပုံလေးရတဲ့ general နဲ့ကြည့်မယ်ဆိုရင် program မျက်စိတည်းမြင်ရမယ်ပေါ့နော်အခု ls share ထားတဲ့ပုံလေးကိုကြည့်မယ်ဆိုရင်ဒီမှာဆိုရင်ဒီကတော့ဒါလည်းဆို bank
bank ဆက်တာမှာလုပ်နေတဲ့လူတွေအတွက်ဆိုတော့အရင်တော့ခတ်တဲ့ concept တာမှာဟုတ်ပေါ့နော်လဲဆိုတက်တမိုင်းနဲ့ကြည့်မယ်ဆိုရင်တော့ bank မှာအဲ့လိုမျိုး operation ရှိပါလားဆိုရင်အမြင်လေးကြားလိုက်မယ်ဆိုတော့လဲဆိုထင်တယ်ပေါ့နော်အဓိက deposit နဲ့ deposit နဲ့ lending ဖြစ်တာလား co-banking business ပေါ့နောက်ပိုင်းကဒီဒီ loan business တွေလည်းရှိမယ်ပြီးမှဒီ investment advisor ကိစ္စတွေလည်းရှိတယ်ပေါ့ trading operation တွေလည်းရှိမယ်ဒီ private banking တွေအများကြီးရှိတာဆိုတော့ပေါ့နော်အခုလက်ရှိတက် company တွေအဲ့လိုမျိုး challenge လုပ်နေရဆိုတဲ့အကြောင်းပဲအဲ့ဒါဆိုအလောက်ပဲဆိုတန်ခဲ့နေခြင်းတယ်ပေါ့နော်ဒီနေ့ကတော့အလောက်ပါပဲဒီထဲမှာ question လေးတွေမေးကြရှင်မေးပါလို့ audience တွေဒီ club of audience တွေဒီ zone ကဒီမေးတက်ရှင်မေးလို့ရတယ်ပေါ့အဲ့ဘက်ကအဲ့လိုမျိုးတက်နိုင်တော့ပြေးပါမယ်အနေနဲ့မြန်သွားရင်လည်း sorry ပါပထမဆုံးဆိုအဲ့ဒါဆိုစကားပြောနေနဲ့မြန်တယ်ဆိုတော့လေနည်းနည်းနေရတယ်ပါဖြစ်တယ်ဆိုရင်နည်းနည်းပေါ့နော်မရှင်းတာရှင်းတယ်အဲ့ဒါဆိုပြန်ပြောပါလို့အဲ့ဒါပြန်ပြီးတော့တက်နိုင်တော့ရှင်းပေးပြန်လို့နော်အားလုံးအဆင်ပြေကြလားအတန်လေးပါလေးပြန်လုပ်ပါโอเคซิมีบาร์เลยซิมีบาร์เลยซิมีบาร์เลยโอเคบาดีเดี๋ยวมาลูตึกเลยแหละชื่อเลยป่ะเนาะอะแล้วสรดีดีหาเนี่ยปะตัดไปแล้วอะแล้วสรดีดีตะคาก็รออีกอ่ะด่าดีดีดีเคสเอาปูรู้ตั้วมั้ยป่ะเนาะอะแล้วสรดีดีโค้ชคอนแทคแล้วสรจะแจ้งขึ้นตาไปดีมาสรปกติส่วนดีโค้ชเซรามาอะแล้วสรวีคเลคู่ชื่อเลยป่ะเนาะทีนี้อาจารย์เนี่ยตัวฟินเทคก็บาเลยบายเต็งอ่ะมั้ยสรอาจารย์ก็ပြောပြီးတော့วีดูจ่ายแล้วสรบาอีกอุตส่าห์ไปပြောตั้วมั้ยเลยสรป่ะเนาะดีบล็อกเชนสรบาเลยคุณน่ะดีบล็อกเชนโนคริปโตอ่ะบล็อกเชนอ่ะcrypto app เนี่ย blockchain เนี่ย base อ่ะဆို blockchain อ่ะပါလဲဆိုတော့အကြောင်းလို့ပြောသွားမယ် blockchain အကြောင်းပြောသွားမယ်ပြီးတော့မှာ blockchain ကိုဘယ်လိုမျိုးတုံးချနေလဲပေါ့เนาะပြီးသွားရင်အဲ with 3မှာကြာလဲဆိုဒီ mining ကိစ္စအနေနဲ့ပြောမယ်ပေါ့เนาะဒီ mining ကဘယ်လိုလုပ်လဲပါလဲပေါ့เนาะအဲ့ဒါကိုသိအောင်လည်းပြောမယ် game before မှာကြာတော့အဲ့လိုမျိုးပေါ့เนาะဘာကြီးဒီသူကဒီ blockchain ကိုသူတို့တွေဘယ်လိုမျိုးလုပ်နေကြလဲပေါ့เนาะဒီမှာဆို risk တွေလည်းသူနည်းနည်းပြောသွားမယ်ဒီ wallet key တွေပေါ့เนาะဒီကိုယ့်ရဲ့ private key public key ကိုယ့်ရဲ့ wallet address တွေဘယ်လိုမျိုး secure ဖြစ်အောင်လုပ်မလဲဘာ risk တွေရှိလဲပေါ့เนาะအဲ့ချိန်မှာကိုယ့်အဲ့ချိန်မှာကိုယ့်ရဲ့ဒီ crypto သတ်ထားရင် risk တွေဘာရှိမလဲအဲ့မျိုးတွေပေါ့เนาะအဲ့အကြောင်းဆွေးနွေးဖို့ပို့အစီအစဉ်ရှိတယ်ဒီနေ့ကျတော့ we want ဆိုရလဲဆိုပထမဆုံး sorry ဒီ introduction လေးပေါ့เนาะဒီအဲဒီ buy လေးလာခဲ့ရမယ် trading mechanism ကဘယ်လိုလုပ်လဲအခုနောက်ပိုင်းဘယ်လိုလေးရှိလဲဆိုရအကြောင်းလေးဆိုဆွေးနွေးသွားတာဖြစ်ပါတယ်ပေါ့เนาะwe do manap now but then we do တော့တိတ်ချာတော့လဲဆိုဒီ blockchain ကပါလဲဆိုစမယ်ပေါ့နော် blockchain စမယ်ပြီးွားရင်ဒီအဓိကတော့ဒီအဲ့ဆိုဒီ course ကအဓိက intention ကတော့ internet search မှာဘလို့လုံးလုံးနေလဲဆိုတဲ့အကြောင်းပေါ့ပြောလေးလာမယ်ဆိုတဲ့သဘောပေါ့နော် and crypto price ဘာလို့တက်နေလဲဘာလို့ကျနေလဲဆိုတဲ့အကြောင်းတော့လဲဆိုဥစားပေးတော့လေးလာမျိုးတော့မဟုတ်ဒီဟာအဓိကခုနပြောတဲ့အတိုင်းပေါ့နော်ဒီ finance သမားတွေလည်း technology ကိုနားလဲအောင် technology သမားတွေလည်း finance သဘောတရားနားလဲအောင်ပေါ့နော်အဲ့လိုမျိုးလုပ်ဖို့အစီအစဉ်နဲ့အဲ့လိုဆိုလုပ်မယ်ဆိုတဲ့သဘောဆိုတော့လေအဲ့လိုမျိုးအဓိကတော့ဒီ crypto ကဘာကြီးလဲဆိုတဲ့ဟာကိုလဲဆိုနားလဲအောင်လုပ်ဖို့တော့လုပ်ဖို့စူးစမ်းနေတဲ့ course လို့ပြောလို့ရတယ်ပေါ့နော်အဲ့လိုဆိုတော့အဲ့ဒါလေးကအဓိကအဲ့ဒါကိုလည်းနားလည်သိချင်တာလည်းပါတယ်ပေါ့နော်အခုနောက်ပိုင်းဒီ cryptocurrency တွေ blockchain ဆိုတော့တော်တော်လေး hype ဖြစ်နေတဲ့ဒီ terms တွေပေါ့နော်အဲ့မဲ့ hype ဖြစ်နေတာဟုတ်ပါပြီကွာဘာလဲဆိုတော့နားလည်သိချင်တာလည်းပါတယ်ပေါ့နော်ဒီအခုသူ blockchain ဆိုတာလည်းအရင် technical ဆီစမ်းတော့သူကတော့မဟုတ်ဒီတိုင်းပဲကိုယ်တွေကိုပေါ့နော်အဲ့လိုမျိုးသူတာမန်လူတွေနားလည်အောင်လို့သူကသဘောအဲ့လိုမျိုးအဲ့ဒါဆိုနေစဉ်မြင်တွေ့နေရတဲ့အဲ့လိုမျိုးပေါ့နော်အရာရင်းနဲ့သူကချင်းပြသွားတဲ့ပုံစံမျိုးလေးဆိုတော့လေအားလုံးလည်း subscribe ပြီးတော့နားထောင်ပါတော့အရင် technical blockchain ဆိုပြီးတော့ဘာမှမသိဘူးဆိုအရင်ခေါင်းရှုပ်ရှုပ်သွားစေခြင်းပေါ့နော်မင်း blockchain cryptocurrency လည်းဆိုခဏခဏကြားနေစကလုံးနဲ့ blockchain တော့တော့ကတိတ်ပြီးမကြားကြအောင်တော်တော်များများလေအဲ့မဲ့ဆို cryptocurrency လို့ပြောလိုက်ရင် blockchain ကြောင့်မပြောလို့လုံးဝမရတဲ့ concept ပေါ့နော်သူက technological concept ဖြစ်တဲ့အတွက်တော်တော်များတော်တော်များတော့ဒီလိုမျိုး marketing terms တွေနဲ့သုံးကြတာတိတ်မရှိဘူးဒါပေမဲ့ဒီကွာလို့ပြောလိုက်မယ်ဆိုရင်ဒီ blockchain က base ဆိုတော့သူ့တောင်တိမှာအဆင်ပြေမှာဆိုတော့ဒါ blockchain ကိုအရင်ဆောက်ရပေါ့နော် blockchain ကိုနားလည်ပါရင်တခြားလဲဆိုဒီခုတခြားတက်တဲ့ cryptocurrency ကိုသွားပြီးတော့ကြည့်လို့ရတယ်ပေါ့နော်သူတို့ internet structure တွေသူတို့ white paper သဖတ်ခါကြာကိုဘယ်လိုနှွေးလုံးနေလဲဆိုတော့ကိုယ့်အတွက်အနည်းဆုံးတော့အကြမ်းပြေပေါ့နော်အစားဆုံးနားမနေအောင်ပါအကြမ်းပြေ general idea လေးရောရလောက်မယ်လို့ခံတယ်ပေါ့နော် okay ပါအဲ့ဆိုအများကြီးပြောနေပေါ့နော်အဲ့လိုဆိုတော့ဒီထဲမှာ question လေးအစီအမေးပါလို့ okay ဒူဒူတရတော့ဒူဟောင်းနေတော့တက်တယ်များတယ်ပေါ့နော်ဒူဒူဟောင်းနေများတယ်တက်တော့တက်မရှိဘူးဆိုတော့တက်ဟောက်ကလည်းမေးချက်ရှင်းပေးလို့ရပါတယ်ဒီနေ့ကအရင် general အနေနဲ့သွားတာဆိုတော့အရင်အများကြီးတော့ information တိတ်မပါဘူးပေါ့နော် information က7 minutes 15 minutes ဇာတ်လောက်ပဲလေဆိုဒီသူ့ video ကလည်း7 minutes 15 minutes လောက်ဇာတ်လောက်ပဲဆိုတော့တက်နိုင်တော့ summarize လုပ်ပေးထားတယ်ပေါ့နော်ကြံခဲ့တာလည်းကြံခဲ့တာရှိနေတယ်ကြံခဲ့နိုင်တယ်ပေါ့အဲ့လိုဆိုတော့နောက်ကဘက်ကလည်းမျိုးဖြည့်ဆက်ပြောချင်ရင်လည်းဖြည့်ဆက်ပြောလို့ရပါတယ်လို့ကိုတီရောနည်းနည်းပြောချင်တာရှိတယ်ကိုတီရောintro ဆိုတော့ဘုံက very important ဆိုတာပေါ့ Okay ပါ Cosine ကို Cosine ပြောက်သွား Okay Cosine မှာပြောက်သွား哦ရှိတယ် Cosine နည်းပြောချင်တာရှိသေးလား Okay မရှိပါဘူးလို့ LS ဟောဒီနေ့ intro ဆိုတော့လေဟောအရှင်းပြပါရဲ့ LS နောက်ပတ်မစားမှာဆိုလေဟောကျေးဇူးပါโอเคป่ะเออဒီနေ့မှာလေဒီ cloud home မှာလေလို့ sorry ဒီဒီ zone ထဲမှာလို့တက်လေရှိတော့လေသူတို့တွေကအဆင်ပြေလားလဲဆိုမေးကြရှိလားဒီမှာ
ခဏနော်ဒီဒီဘလော့ပဲလဲဆိုတော့ဒီ intro နောက်မပြောမှာဆိုတော့အဲ့ဒါအနေနဲ့ခုနကလေ neo bank အကြောင်းတစ်ချက်သွားလိုက်မယ်နော်ခုန neo bank ကိုလည်းတစ်ချက် google လုပ်ကြည့်ထားရအောင်နော်ခုနကသူပြောတဲ့ဒီမှာဆိုရင်သူ့ရဲ့ဒီ slide မှာသူပြော mention လုပ်သွားပါရောလား mozo တို့ ali တို့ဘာရောအဲ့ဒါတွေသူပြောလဲတစ်ချက်သွား google သွားကြည့်လိုက်သူတို့ဘာกว่าလဲပေါ့နော်အဓိကသူ့ရဲ့ဟာတွေနည်းနည်းစိတ်ဝင်စားသွားလိုက်မယ်သူ့ရဲ့ဒီ number လေးသူပေးထားတယ်တစ်ချက်သွားကြည့်ကြည့်ပါသူကဒီဒီ mozo ဆိုရင်သူ UK ကိုသူကဥစားပေးလုပ်ထားတဲ့ service ကိုပြောလို့ရတယ်ပေါ့နော် mozo က UK မှာရှိတဲ့ company ပေါ့နော်ဒီ N26 ကလည်းစမမအောင်ဆိုရင်သူက European countryဒီမှာရလဲတိတိတဲ့သူ European country တွေမှာဘယ်လိုမျိုးလုပ်လို့ရလဲ Euro အကြောင်းဆိုပြောသွားတယ်ဆိုတော့လေသူကသူ့ရဲ့ဟာသူက anywhere ဆိုရဲ့လက်ဆောင်စိတ်ဝင်စားကတော့ဖွင့်လို့ရမလားဘယ်နည်းနဲ့တော့ click ကြရမလဲသူကဒီမှာသူပြောသွားတာကြတော့ဒီကိုသူ bank account တက်တဲ့နေရာတက်တဲ့ချိန်မှာဖွင့်လို့ရတယ်ဆိုတော့လေဆက်ချက်တော့စိတ်ဝင်စားတယ်အဲ့လိုမျိုးဒီလိုမျိုး fintech ကမှာလို့လာလုပ်နေရတာအများကြီးရှိတယ်ဘာလို့နောက် company တခုအဲ့လိုမျိုးမအောင်ဆိုရင်ဒီ company လည်းအဲ့လိုမျိုးပဲလုပ်နေပေါ့နော်အဲ့လိုမျိုးသူကဒီ fintech မှာသူအဲ့လိုမျိုးလုပ်နေတဲ့ company ပဲပေါ့နော်အဲ့လိုမျိုးဒီလိုမျိုးအဓိက personal finance တွေအဲ့လိုမျိုး mobile banking တွေသူလုပ်နေပေါ့နော်ဒီပုံစံမျိုးဒီနေ့ပြောလို့ရတယ် traditional bank တော့မဟုတ်ဘူးဒါပေမဲ့ပေါ့နော်အဲ့လိုမျိုးတကယ်လက်ရှိ bank တွေကိုအဲ့လိုမျိုး challenger တွေပေါ့နော်အများကြီးရှိရဆိုတဲ့အကြောင်းလေးရှိပါတယ်ဒီဟာဆိုလိုက်တာ US company ဒီဟာဆိုလိုက်မှာဆို European company ဒီဟာဆိုရင်ဒါက UK ဆိုတော့ DTL လေးကိုလည်းပို့ဖွင့်လို့မရဖြစ်ခုန LS သူရဲ့ဒီသူရဲ့ Google သွားကြည့်တော့သူသူဒီမှာပေါ့နော်သူဒီမှာသူသူရဲ့ service တွေကြည့်မယ်ဆိုရင်လည်းသူကိုယ်တိုင်ကလည်းဒါသူကိုယ်တိုင် deposit taking operation လုပ်နေမှာအရင်သိရတဲ့ပုံစံမျိုးလေးပေါက်တယ်ပေါ့နော်သူပြဿနာဆာဗာပြဿနာနဲ့တန်တာတဲ့အဲ့လိုမျိုးလေးဆိုတော့လေဒီလိုမျိုးစိတ်ဝင်စားသွားကြည့်ကြရပါဘူးမျိုးအဓိကသူတို့ internally ဘယ်လိုလုပ်နေလဲဆိုတာဒါကိုစိတ်ဝင်စားကြည့်နေပို့တွေ့ရမယ်လို့တော့မြင်နေပေါ့နော်ဟုတ်ကဲ့ပါအဲ့လိုဆိုတော့ LSD recording လို့ဒီမှာပဲ stop လုပ်လိုက်မယ်နော် LSD open ended discussion တော်လို့ရအောင်လို့အားလုံးကျေးဇူးတင်ပါတယ်